မင်္ဂလာနက်နက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပြည်သားညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇန်နဝါရီလ14ရက်နေ့မနက်9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00ခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အနှိမ်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ16ဒီဂရီစင်တီဂရိတ်61ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလှမဖမ်းရရှိတဲ့ပုံအရဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်နေငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိမ်တင်းတင်းမှာတိမ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်ဘင်္ဂလားပင်လယ်ော်ခြေနေမှာဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြမမြမကံရဲတရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာ၄ဘီမှာ8ဘီကံရှိနိုင်ပါတယ်။ဒီကနေ့ညနေခင်းခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်ငယ်ရွာနိုင်ပြီးစကားနိုင်တဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်ထင်းထင်းဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ညီတော်အိုက်တို့ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်ထင်းထင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညတော်ဝိုင်အတွက်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်ထင်းထင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညတော်ဝိုင်အတွက်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်ထင်းထင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ31ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအထက်ပိုင်းဒေသများမှာအအေးပူလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။